PSD လူငယ်ကျေပွင့်ကစားသမားဘာပေကအသင်းပေါ်ဖြစ်တဲ့ဘရာဇီးတိုက်စစ်မှုနေမှာဟာသူထပ်ပိုးပြီးကြော်ကြားတဲ့ကစားသမားတအူးဖြစ်တယ်လို့ကိုရင်ကမ်ကိုအနိုင်ရခဲ့တဲ့ပွဲပြီးမှပြောကြားခဲ့ပါတယ်။နေမနဲ့ဘာပေတို့နှစ်ဦးစလုံးဟာကမ္ဘာပြောင်းရွှေ့ကြီးအများဆုံးကစားသမားတွေအဖြစ်ထိတ်ဆုံးမှရပ်တည်နေကြသူတွေဖြစ်ပြီးပြင်သစ်ချန်ပီယံ PSG အသင်းအတွက်ဘာပေကဦးဆောင်နေကြသူတွေလည်းဖြစ်ပါတယ်။ကိုရင်ကမ်ကိုတုံးကိုတကိုနဲ့အနိုင်ရခဲ့တဲ့ပွဲမှာ PSG အသင်းအတွက်ဘာပေကနေမာကတကိုသွင်းယူပေးခဲ့ကြတာဖြစ်ပါတယ်။ဘာပေက နေမဟာစူပါစတားတယောက်ပါသူကကျွန်တော်ထက်လဲပိုပြီးကြော်ကြတယ်အသင်းဟောင်းဘာစီလိုနာမှာလဲသူအများကြီးလှုပ်ပြခဲ့ပြီလို့ပြောကြခဲ့ပါတယ်ဆက်လက်ပြီးတော့လဲကိုရင်ကမ်ကိုအနိုင်ရခဲ့တဲ့ပွဲနဲ့ပတ်သက်ပြီးတော့ကိုရင်ကမ်ကတကယ်ကိုမှာကြောတဲ့အသင်းမှာကျွန်တော်တို့ကစားသမားတွေကကမ္ဘာဖလားကပြန်ရောက်တာမကြသေးတော့အကောင်းဆုံးပုံစံမှာရှိမနေခဲ့ဘူးဒီနေ့ပွဲကခက်ခဲတဲ့ပွဲတစ်ပွဲပါလို